ไม่กินแล้วเนาะเนี่ยนามเบอร์โทรไปดูจ้ะล่ะตอนนี้ชัดอ่ะยีๆเลยล่ะยีเล้วอ่ะทีนี้ล่ะเลยตั้งยันยันตัวตัวเต็มไปเลยสรุปแต่ตัวอ่ะไม่ได้ชื่อกูแกรนด์ดอกดีซะ2ฟังซะนะทีนี้เลยอกลงลงไปเลยไอ้แกรนด์ดอกดีโวลเตอร์ลิสต์มาเปลี่ยนบาล่ะเปลี่ยนบาล่ะแล้วตัวมันคืออกลงจะมาซะ2เปลี่ยนทบดีนายจะเอาตะคาได้มีโอ้โหอย่าเดี๋ยวจะตะคาได้มีนะครับโอเคถ้าตัวนี้สิมันนามเบอร์บลูคอลได้ไม่ดีนายครับนายครับ
orang go. Okay. Nyemak nama belum kau nama di mana? Okay. Nyemak aku di aku jadi hari tadi sudah kacau. Nyemak aku orang pergi sini lah kau saya punya dia. Di sini punya kerja di mana? Tuah di ni aku naik yang cakap. Di mana aku naik yang jualan madi teh orang ni. Kau yang semua terus saya jadi apa lah saya sahaja ni terus macam ni ni tu aku mesin pahing saya dia cuci baru jadi. Nyemak aku cuci baru hai lagi baru lagi ni tu. Aku orang aku pahing aku pun baru lagi. Tapi ini saya ujar kau cuma tu aja. Dia tahu mah bima Singapura macam ni tu hai lagi macam parek tu. Tu yang mesin yang mesin tu biar mama bawa tu. Mana tu tu ada yang kita beli dia ya. Tu biar mama bawa. Alah so itu dia di komplain macam. จีนแม่เจี๊ยบเจี๊ยบตัวเจี๊ยบเจี๊ยบแบบว่าเราสมัยเราเด็กมาสอนเด็กก็เป็นเราจีนตียามาเลยพวกแบบปู่ตัวเจี๊ยบก่อนจีนแม่สอนแล้วจีนตียามาดีดีเจี๊ยบตียามาตัวเราเด็กเราแม่จีนเป็นไหนอ่ะแม่ตีสิ่งนี้รู้จักอ้าวตัวมันตีบ่าวเลยโคมิวนี่แม่บอกว่าแม่แม่ไม่ไหวก็ทำไมเชื่ออ้าวเด็กตัวเดียวดีแม่ไม่ตีด้วยตัวจีนดีไหมจีนดีไหมจ๊ะโอเคดีจ้ะนับเดียวตัวเดียวดีอ้าวเนี่ยตัวเนี่ยตัวนั้นเราทำยังไงเว้ยจีบ
ဒီဟာကျွန်တော်မှဒီဟာအကုန်လုံးပါရဲ့သားနဲ့ဘာဖြစ်လို့ဒီမဲစင်းရင်းနဲ့မှာမဟုတ်လို့သူတို့တွေကအကုန်လုံးကဟိုကပို့လိုက်တယ်မှာမဲပြားမရှိဘူးသူတို့တွေလည်းမသိဘူးလေအဲ့မသိတဲ့အခါအရောညာတယ်လက်ခံတယ်ဒါနဲ့ပြန်ပြီးတော့ပို့ပြီးဘယ်အချိန်ပြန်ပြီးမဲပြီးခွင့်ရှိမလဲဒါအောင်သူတို့လုံးဝမဖြေသေးနိုင်ဘူးကြည့်တော့ဘယ်အချိန်ကြီးဆောင်းအောင်မှာလဲဘယ်ချိန်မှာလဲမဆောင်ပြီးတော့အဲ့အကိုရတယ်ဒီဟာကိုဖောင်တင်နေဆုံးတကယ်သာသူရွေးကော်ကိုတင်မယ်ဆုံးကောင်းမမဲ့ဟိုတင်ဆုံး original ကသူတို့ယူရတယ် copy ဟိုတာကျွန်မတို့ပြန်အဲ့ဒါပြန်ညီမကြိုက်တာရှိဘူးဆိုတော့ဒါသူတို့တွေကမတင်ဘူးအကုန်လုံးကြောင်ထုတ်ပြမဲ့သဘောလားဘမနဲ့တက်တဲ့ဘယ်တော့တက်ရမှာလဲအဲ့ဒါဆိုရင်အကိုတင်နေဆောင်တယ်အကုန်ကျွန်မကိုပေးကျွန်မလည်းတင်တယ်အဲ့ဒါနဲ့ပဲအကိုပြောတဲ့ဟာတွေအမှန်ကန်တယ်နောက်ကုန် record လုပ်ထားတယ်ပြန်ဖုန်း record လုပ်ဖမ်းကြိုက်တာတော့လို့အဲ့တော့ကျမကတက်တဲ့အချိန်မှာကျမရွေးကောင်းလုပ်ရအောင်ကျမတို့ဒီထားပေးရအလကားပေးထားတာဘာလို့ဘယ်ကျင်းနေအကုန်လုံးကောင်းတာသူ့မဲကကျမမဲအတိုင်းပဲဟိုလူရင်းနေလာတယ်မလောက်တာလားသူတို့ကခွင့်မရတော့အကုန်လုံးကျမလုပ်ပေးတာသူတို့ပေးရတယ်သူတို့မပေးရတာအရင်ကွက်နေအခုနေနေတော့သူဘယ်တော့မသိဘူးလို့ပဲပြောတယ်ဘယ်တော့မှမပေးဘူးဘယ်တော့ပြရမလဲလို့မြားလည်းမြောအဲ့နဲ့ကဒီအိတ်တန်းမှအကြီးရပြောတယ်ဒီစာရွက်ကတဲ့ပေးတာပေးတာပုံစံ7-3ပါမမဲကပြပေးတာအကျုံးဝင်လာတဲ့ပြောအဲ့အချိန်မှာတစ်ချိန်ထဲမှာဒီကောင်လေးကပုံစံ7-3ပါပုံစံ7-3ပါကိုအကျုံးဝင်တာပေါ့လို့ဒါဆိုကမှမဲကြလဲလို့အောက်ကံကမဲကတပြားမှောင်မရှိပါဘူးအဲ့ဒါဆိုပုံစံ7-3ကလည်းတပြားမဝင်သူတို့တွေဒီမှာပြောက်တဲ့အချိန်ကိုကမှလက်ခံတယ်ပြင်းမေးတယ်ဘယ်တော့ပြန်ရမလဲဆိုတဲ့ဟာကိုအဖြေမပေးနိုင်ဘူးမဟုတ်လားရှင်းရနေမှတာကဘာမှမရနိုင်တော့ဘူးဘင်းရဆိုချင်ဟုတ်တယ်ပြောပါကျွန်တော်ကနေရာလင်းပါဘူးဒီလိုလုပ်ဖြစ်လဲဆိုတော့ကျွန်တော်ကဟိုသူတို့ရဲ့ procedure အတိုင်းပဲအကုန်လုံးပုံစံ15ကိုဖြည့်တယ်ပုံစံ15ကိုဖြည့်တယ်ပြီးတော့ကျွန်တော်ပုံစံ15ကို online ကနေတင်တယ်ကျွန်တော်မှ official receipt လို့ရရှိကြအောင်ကျွန်တော်ပြန်ရတယ်ပြီးတဲ့အခါကျတော့သူတို့ချီကဟိုဘောမဲမဲထဲမှာတိတ်ခါရမဲထုတ်လို့မဲအာပင်းလို့ပင်းနိုင်တယ်ပေါ့နော်ပင်းလို့ရတဲ့လူရဲ့စိတ်ရင်းထွက်လာတယ်အဲ့မှာကျွန်တော်နာမည်ပါတယ်အဖေနာမည်အမေနာမည်မှတ်ပုံနဲ့အကုန်လုံးတူတယ်ဆိုတော့အခုအမတ်ပြောတဲ့ပုံကတစ်ကနေ3လက်ပါတယ်စင်ကာပူဆိုတာလည်းပါတယ်နိုင်ငံသားမှာပါတယ် Okay fine အဲ့တော့ကျွန်တော်နနေ့ညစက်မှားကြီးတညာလုံးတညာလုံးဒီမှာစောင့်နေတော့တန်းစီတယ်ဒီနေ့မနေ့တော့ဒီနေ့မနေ့ကျွန်တော်တနင်္ဂနွေမှာဝင်ရတယ်သူအထက်မှာစောင့်တယ်အဲ့တော့ကျွန်တော်မြို့ကအုတ်ကံမြို့အဲ့ဒီမှာသူကအုတ်ကံကကောင်တာလေးတဲ့ကျွန်တော်ကောင်တာလေးကိုတန်းသွားတယ်ဒီစာရွက်ကိုပြတယ်ဒီစာရွက်ကိုပြတော့သူတို့ရဲ့ easy reference ဆိုတော့ကျွန်တော်ပြတယ်အဲ့ဒါဘယ်လိုဖြစ်လဲဆိုတော့ဒါကိုကြည့်ပြီးတော့မဲတပြားမှမပလာဘူးတဲ့မဲတပြားမှမပလာဘူးတဲ့ဒီဟာကိုကြည့်တော့မဲတော့မရှာဘူးဗျအဲ့ဒါဆိုလို့ရှိရင် तू ဒီမဲမဲ့ပေါင်းဆိုတာအစိုးကြီးရဲ့မတည်ဘူးလားဟုတ်တယ်မလားဘူးအော်ခင်နိုင်တာဒီမဲကိုပဲသူတို့အရင်ဆုံးပေးရတခြားလူတွေကိုပေးပြီးတော့မှကျွန်တော်လည်းရောက်မှမဖြစ်မပေါ့လို့မဖြစ်နိုင်ဘူးလားအဲ့တော့ကျွန်တော်ကဘာပေါ့မှမရှိဘူးကွာကျွန်တော်ကဒီကူမနဲ့အကုန်လုံးက
အပြစ်ရှိရတာနဲ့အခုကျွန်တော်မဲတစ်ခုမှမပါတော့ကျွန်တော်အရန်ကိုခံစားရတယ်အဲ့တော့ကျွန်တော်သွားပြောတယ်ကျွန်တော်တခုခုလုပ်ပေးဘာလို့ဆိုဒီပေါင်းတာအကုန်လုံးပေါင်းတာဆိုတော့အဲ့ကဟိုမှာရစာလို့စာပေါ်မှာရေးလိုက်ရတယ်ကိုတိတ်လာတာရေးလိုက်ရတယ်ဒီလိုချင်းတို့တင်ပေးမယ်အဲ့တော့ကျွန်တော်ပြောတယ်ကျွန်တော်ကမှဒါ first line ကျွန်တော်က experience မရှိဘူးSP မရှိရတော့အမားတို့ကတရက်လည်းမဟုတ်နှစ်ရက်လည်းမဟုတ်ဒီမျိုးဟာကြီးတွေ့နေတာအဲ့တော့အမားတို့အကြောင်းအရာနဲ့ရေးပေးတယ်ကျွန်တော်ပြောတာဟုတ်ဒါဟုတ်ကျွန်တော်ကဖတ်မယ်မှန်ကန်တယ်ကျွန်တော်လက်မှတ်ထိုးမယ်ဒါဟုတ်မှန်ပါအမားတို့စီကစိုင်းတို့ဒါဟုတ်ဒါဟုတ်ပြီးလို့ရှိရင်ကျွန်တော်ဘယ်နေ့ဘယ်ရက်ကိုကျွန်တော်ပြန်ပေးလို့ရတယ်ကျွန်တော်ဒီအတိတ်ကတည်တယ်ကျွန်တော်မဆောင်နေတော့ဘူးမှန်ပါဒီနေ့ပေးရကျွန်တော်မပေးရဘူးဒါဟုတ်ဒါဟုတ်စင်ညာလုံးဆောင်လာပြီပါမောအဲ့လိုမျိုးဟုတ်ပါကျွန်တော်မလုပ်ပေးနိုင်ဘူးအဲ့တော့ကျွန်တော်ဆိုတော့ဥစောမှဇော်ထိုးချိန်ရတော့ဥစောထိုးချိန်ဥစောထိုးချိန်တည်းတမန်ကိုကျွန်တော်သွားပြောတယ်ကျွန်တော်ဘယ်လိုလုပ်ပေးမှာလဲတော့အရင်ကခံစားရတယ်ဆိုတော့ तू ကဒီမဲကားတဲ့ဒီလိုမျိုးမဲမပါလာတာတဲ့ तू မသိဘူးတဲ့ကိုဘက်ကနေပြောတခါလဲပေးလိုက်လားတဲ့အဲ့တော့ကိုဘက်ကတခါလဲပေးလိုက်တယ်ဆိုတော့ဗျာကိုစဉ်းစားကြည့်ဆိုတော့ကျွန်တော်တော့ပြောတယ်အမကကျွန်တော်ဒါတော့ပြရခါတော့ तू ပူတဲ့ချစ်ချင်းတိုက်တော့မဲမပါလာဘူးတဲ့ဘာလို့ပြောလဲကိုကမဲတရားမှမပါလာဘူးတဲ့ကျွန်တော်အရင်ခံစားရတာဒါတော့တော့မှန်ပါဘာဖြစ်လို့မဲမပါလာလဲကျွန်တော်ဘိုင်ဖောင်းလို့လဲဘာဘိုင်ပြက်ချက်ရှိလို့လဲဘာလို့ဒီမှာကျွန်တော်မှပူနေတယ်ကျွန်တော်အမလုံးလည်းမပါဘူးအဲ့တော့ तू ကပြောရဲကွာဒီ तू မနဲ့ तू ကဘာမှပြောရတဲ့မရှိဘူးလေမဲမပါလာတာလေအဲ့တော့ပြီးတော့ကျွန်တော်စင်ကူမှနေတယ်ဗျာဒီဥစ္စာကိုလည်းဒီမှာဒါပေမဲ့စင်ကူလို့လည်းရေးထားတယ်ကိုကြည့်ပါဟုတ်ကဲ့ပါကျွန်တော်မဲမပေးရဘူးဗျာကျွန်တော်လည်းဘာမှမလုပ်ပေးဘူးအဲ့တော့ကျွန်တော်ဘယ်နဲ့ဘယ်ရဲ့ကိုကျွန်တော်မဲပြက်ချက်လို့ရမယ်ဆိုတော့ तू ကပြောရဲမတည်ဘူးတဲ့ဘာလို့ तू တို့ကဒါ तू လို့ပြောမယ် तू တို့မသိနိုင်ဘူးပေါ့နော်ဒီ complaint letter တော့ तू ပြန်ရေးပေးမယ်လေအဲ့လိုပဲပြောရဲတောင်းဝန်ယူမှုတောင်းခံမှုဘာမှမရှိဘူးပေါ့နော်ကျွန်တော်တိတ်ရောရမ်းခံလာရပါဗျာကျွန်တော်ကဘာပစ်ချက်မှမရှိဘူးနဲ့ကျွန်တော်မဲပြက်ချက်ဟုတ်ကဲ့ကျေးဇူးပါ